ပြည်သူစစ်မှုထမ်းဥပဒေအတည်ပြုပြီးတဲ့နောက်ဧပြီလမှာစတင်မဲ့စစ်တင်တဲ့အတွက်လူငယ်တွေကိုခေါ်ယူရမှာရက်ကြီးအုပ်ချုပ်ရေးမှုတွေကလုတ်ပိုင်ခွင့်နေနဲ့အမျိုးမျိုးချေလှယ်ပြီးဗျောင်းအခရိလိုက်စားနေရလို့ဆိုကြပါတယ်။လက်ရှိမှာစစ်မှုထမ်းဖို့အတွက်ရန်ကုန်မန္တလေးနဲ့နေပြည်တော်အပါအဝင်မြို့နယ်အသီးသီးမှာမဲနိုင်ခိုင်းတာတွေတချို့ရက်ွက်တွေမှာတော့မဲမနိုင်ခိုင်းပဲအိမ်တွေကိုစာပုတ်ပြီးဓာတ်ရိုက်ဆင့်ခေါ်တယ်လို့တချို့မြို့နယ်တွေမှာတော့ရက်ွက်ရုံးတွေမှာခေါ်ယူပြီးဆွေးနွေးတာတွေကိုရက်ွက်တစ်ခုချင်းစီအလိုက်ပုံစံမျိုးစုံနဲ့လှုပ်ဆောင်နေတာကို AR အနေနဲ့စုံစမ်းသိရပါတယ်။ရန်ကုန်တိုင်းအတွင်းကတချို့မြို့နယ်တွေမှာတော့ရက်ွက်အုပ်ချုပ်ရေးမှုတွေအပါအဝင်ယာအိမ်မှုနဲ့စေရင်မှုတွေကစစ်မှုမထမ်းခြင်းနဲ့လူငယ်တွေရဲ့မိသားစုဝင်တွေစီကနေငွေတောင်းပြီးလူစားထိုးပေးတာတွေလှုပ်ဆောင်နေတယ်လို့ကိုယ်တိုင်ကြုံနေရတဲ့သူတွေက AR ကိုပြောပါတယ်။ตัวนี้ถ้าจะโอซ่าไปโอดีลูซี่อัตตปิมีบ่เลยปิ๊อ20โจมีอกงอ่ะอยู่ก้าวนี่ซอตาสิหมู่ท้าหมู่บ่อัตถะก็โหนั่นจ้าลาในด้วยจ้าหมู่โหลสาโหสิ้นพอซาปู่ดาเว้ยซอปู่ปู่ดาปู่เบจิงဖြစ်ไปเลยซอปิ๊อยกกว่าอุชุยหมู่อ่ะลาปู่ดาไอ้โหงวยเนี่ยแหละตรุอ่ะไล่ด้วยอ่ะกว่าไอ้มาอุชุยหมู่อ่ะตะคายเปียวอ่ะจ้าแล้วลูซ่าเลยเบลงยายလူစားရှိရဲ့အဲ့လူကိုဘလောက်နဲ့သိရမလားငွေမောက်ဘလောက်နဲ့ဘလောက်နဲ့ချိန်ကျင်လဲပေါ့အဲ့လိုမျိုးလေးအုတ်ချွေးမှုကလည်းဝင်ရှိရဲ့ရှိရဲ့အဲ့အင်းကမောင်၃ယောက်ကိုအဲ့လိုမျိုးကိုအုတ်ချွေးမှုကပြောတယ်လေအဲဒီကလေး၃ယောက်ကတော့တန်းမရတယ်ဒါပေမဲ့ညစ်အင်းရတယ်အဟိုအတော်လေးဦးလေးနဲ့ညှိကြည့်တဲ့အခါမှာသူတို့ကပတ်စံနဲ့တောင်းလာလူစစ်မှုတိုင်းနေတဲ့လူရှိရဲ့အဲ့လူကိုပတ်စံပေးမလားအဲ့လိုလေအချင်းမိပဲတို့ပြောတာ။တမောင်ရောအဲ့တယောက်ကို50နိုင်ငံတော်ဝန်ကိုစစ်မျက်နှာပြင်များစွာရင်ဆိုင်နေရတဲ့စစ်ကောင်စီဟာတေဆုံးထိခိုက်ဒဏ်ရာရသူတွေ၊ဗတ်ပြောင်းခုလုံး၊လက်နက်ချသူတွေအများပြားရှိလာနေတာကြောင့်သူ့ရဲ့စစ်အင်အားလျော့နယ်လာချိန်မှာဒီပြည်သူစစ်မှုထမ်းဥပဒေကိုပြဋ္ဌာန်းလိုက်တာဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်စီဟာသူ့အသက်သွင်းထားတဲ့ပြည်သူစစ်မှုထမ်းဥပဒေကိုလာမယ့်ဧပြီ1ရက်ကရုံးပိတ်ရဲ့နောက်ပိုင်းမှာအကောင့်ထဲပေါ်မယ်လို့ပြောဆိုပြီးတဲ့နောက်ဘိုးစစ်မှုထမ်းစင့်ခေါ်ရေးအဖွဲ့အစည်းအဝေးတွေရဲ့ဆက်ဆက်အစည်းအဝေးတွေကိုမကြာခဏလုပ်နေပါဗျ။ပြည်သူစစ်မှုထမ်းဥပဒေဟာအချိန်တိုအတွင်းမှာကိုပဲနီးဥပဒေတတရမူကြမ်းအဆင့်ထိရေးဆွဲထားပြီးပြီလို့စစ်ကောင်စီဘက်ကထုတ်ပြောထားပါဗျ။စစ်မှုထမ်းစင့်ကောက်တဲ့အခါမဲနိုင်ပြီးရွေးချယ်တာမဲစနစ်နဲ့မဟုတ်ပဲရွေးချယ်တာစတဲ့မူခွဲတွေနဲ့ပတ်သက်လို့နီးဥပဒေမှာမဲနိုင်ခိုင်းတာမရှိဘူးလို့စစ်မှုထမ်းစင့်ခေါ်ရေးအဖွဲ့ဘိုးကမီဒီယာတွေမှာတရားဝင်ပြောထားပါသေးတယ်။ရန်ကုန်တိုင်းကမြို့နယ်တွေကရက်ွက်တချို့မှာတော့စစ်မှုထမ်းရမယ့်လူငယ်တွေကိုအုပ်ချုပ်ရေးမှုတွေကမဲမနိုင်ခိုင်းပဲပေါ်တာဆွဲမယ်လို့တရားဝင်အစည်းအဝေးခေါ်ပြောတာတွေရှိရဲလို့ကိုယ်တိုင်အစည်းအဝေးတက်ရောက်ခဲ့ရသူတွေက ARD ကိုပြောပါသေးတယ်။အုပ်ချုပ်ရေးမှုကလည်းတရားဝင်ခေါ်ပြောတာလေဘာလို့လဲဆိုတော့သူကမဲမနိုင်တော့ဟိုစစ်မှုထမ်းဖို့အတွက်သူမဲနိုင်ဖို့တော့လူပြေးရတော့ဘူး။ဘာလို့ဆိုဟိုလူပါတယ်ဒီလူမပါဘူးအဲ့လိုတွေဖြစ်မှာဆိုလို့အဲ့တော့သူတခါလေးပြောလိုက်တယ်။ပေါ်တာပဲဆွဲမယ်အဲ့လိုပဲပြောလိုက်တာ။ဒီရောနဲ့ဒီရောနဲ့ကစစ်မှုထမ်းမှုကမတူဘူးစစ်မှုထမ်းခိုင်းတာကလေကင်းလွတ်ဖို့လိန်ညာစူးစမ်းရင်ပြစ်ဒဏ်တတ်မှတ်မယ်လို့ဥပဒေထဲမှာဖော်ပြထားသလိုကင်းလွတ်ခွင့်ရအောင်စူးစမ်းရကလေအုတ်ချုပ်ရေးအဖွဲ့တွေရဲ့အဂရိလိုက်စားမှုတွေလည်းရှိလာတဲ့ဆိုတာလက်ရှိအခြေအနေကတက်တည်ဖြစ်နေပါပြီရှမ်းပြည်နယ်တောင်ပိုင်းဘက်မှာလည်းတရွာကို2ရောင်လုံးမဲနှိုက်ရတဲ့အပြင်တအိမ်တော်9000ကျန်ထုံးနဲ့ထောက်ပံ့ကြီးဆိုပြီးအုတ်ချုပ်ရေးမှုတွေကကောက်ခံနေကြောင်း ARE နေနဲ့စုံစမ်းသိရပါတယ်ဒါအပြင်စစ်မှုမထမ်းခြင်းငွေသိန်း30ပေးပြီးလူစားထုတ်ဖို့စီစဉ်ပေးမယ်လို့ဆိုပါတယ်။ပါဝါရင်းဆိုတဲ့စိတ်ကဘလို့မဟုတ်ချုပ်တည်ရမရဘူး။ဒါကလည်းကိုင်းင်းစားလေးလိုလည်းရတယ်ပါဝါရင်းမိတာလို့။ဒီလက်ရှိမနေ့ကဆိုရင်ရက်ွက်ထဲမှာပြတ်သွားတာဆိုရင်တကယ်ဘလို့မဟုတ်အဆင်မပြေဘူးပေါ့ဗျာပြောရရင်။အော်မပါအမိပါရေရောပါအမိပါရေရောဟိုငွေကြီးချင်မှရတယ်ဒီမှာ။ချုပ်ရင်ကတော့အမြင့်ဆုံးမှရှိတယ်။ဟိုပါဝါတဲ့လူကြီးဆိုရင်ဟိုတန်ပြောရင်မအိတ်နိုင်ရအောင်ไอ้ไหนเออตาวะไอ้นี่กูไม่มาเลยไปจีนี่แหละแต่อะลุเตยะลงมาเตยะซ่าอะไรนี่ตรุอ่ะปูไปสอดดีอ่ะเนี่ยแต่ว่ามาได้หนูเนาะเราคันได้สุมาได้หนูอ่ะไม่รู้คันได้มั้ยสุอ่ะมันตุ้ยจี้เหรอวะอะลุกูไม่ป่าเราคุยนั่งอยู่ในจังคันได้คันได้ก็บลูมาก็ปล่อยตาเลยไม่เอาอะลุเพชรစစ်မှုထမ်းဖို့စင့်ခေါ်ခံရတဲ့သူတွေကစစ်တင်တန်း300တက်ရမှာဖြစ်ပြီးကြံတဲ့ကာလတွေမှာတော့တာဝန်ထမ်းဆောင်ရမှာဖြစ်ပါတယ်စစ်မှုထမ်းစင့်ခေါ်ရေးဘိုးအဖွဲ့ရဲ့စစ်မှုထမ်းကာလကလည်းတာမန်အခြေအနေမှာ2နှစ်တာဝန်ထမ်းဆောင်ရမှာဖြစ်ပြီးအရေးပေါ်အခြေအနေမှာဆိုရင်တော့3နှစ်တာဝန်ထမ်းဆောင်ရမှာပါကျွမ်းကျင်ပညာရှင်အနေနဲ့စစ်မှုထမ်းရမယ်ဆိုရင်တော့အနည်းဆုံး3နှစ်တာဝန်ထမ်းဆောင်ရမှာဖြစ်တယ်လို့ဥပဒေမှာဖော်ပြထားပါတယ်စစ်မှုထမ်းစင့်ခေါ်ခြင်းဆိုင်ရာဤဥပဒေကရေးဆွဲနေတဲ့အချိန်မှာပဲစစ်ကောင်စီဘက်ကတော့သူတို့ထိန်းချုပ်ထားတဲ့မီဒီယာတွေကနေတာမကလက်ကမ်းစာဆောင်တွေပါဖြန့်ဝေပြီးစစ်မှုထမ်းကြဖို့စီရင်နေပါတယ်။အေယာဝီတိုင်းအတွင်းမှာစစ်တပ်ကလူငယ်တွေစစ်မှုထမ်းကြဖို့
ရက်ကွက်ကြေးရွာအုတ်ချုပ်ရေးမှုတွေကတဆင့်ဟော့ပျော်စီယုံခံပြီးစစ်မှုထမ်းဖို့မဲပေါက်တဲ့လူငယ်တွေရဲ့မိသားစုတွေကိုလူငယ်တဦးအတွက်ရောကြီးဒါမှမဟုတ်နှစ်နာကြီး36သိန်းပေးမယ်လို့လည်းပြောဆိုစီယုံနေပါတယ်။3သိန်းအနည်းစား36သိန်းဒီလိုလဲခံပါပြီ။ဒီလာတာ၄သိန်း8လောင်းမှာတော့ခုကဒီပုံမှန်ရပါမှာပေါ့။ဟိုလိတ်တာကိုဟာလည်းကိုလည်းဖတ်တာသူတို့ပြောရတဲ့အရာပြတာပေါ့။ဒီနေ့စီးပြီးလို့ပြန်လာလို့ရှိရင်ကိုယ်လည်းရိုးခိုးတဲ့နေရာကိုချပြီးတော့တာဝန်လုံးဝယူတယ်စစ်မတိုက်ရဘူးအာမခံတယ်ဒါလည်းမပြောနိုင်ဘူးလားကိုယ်ပြောတဲ့အရာကိုကျွန်တော်ပြောရအောင်နော်မတ်လ18ရက်နေ့ကရန်ကုန်တိုင်းတန်လင်းကလဝဲကျေးရွာမှာတိုင်နဲ့ကလူငယ်3ဦးစစ်မှုထမ်းဖို့မဲပေါက်တာကြောင့်မတမာမှုပြုလုပ်တဲ့ဆိုပြီးမဲပေါက်တဲ့သူတွေကအုတ်ချုပ်ရေးမှုကိုခေါင်းရိုက်ခွဲလိုက်တယ်လို့လည်းဒေသခံတွေစီကနေသိရပါဗျ။ဒါအပြင်ရန်ကုန်အပါအဝင်အခြားမြို့နယ်ရက်ကွက်တွေမှာလည်းပုံစံအမျိုးမျိုးနဲ့စစ်မှုထမ်းရေးကိစ္စတွေမှာအုတ်ချုပ်ရေးအဖွဲ့ဝင်တွေနဲ့ပြည်သူတွေကြားမှာမပြေလည်မှုတွေရှိနေပါဗျ။အခုလက်အောက်ကမလို့မချင်းလူတော်ကိုတရားစီပြစီမတရားရေးပြစီမင်းလောက်กว่าဆိုတဲ့တပုံမျိုးမိတာဒီသူတွေကိုလှုပ်ချင်လားမလှုပ်ချင်လားဆန္ဒတွေပါရည်လေးမေးပါမဟုတ်ပဲနဲ့လှုပ်တဲ့တဘောပဲမဖြစ်တဲ့ကိစ္စကြီးဖြစ်တယ်ဒီသူလက်ရောက်နေနေပြောရရင်ကွာဘယ်သူမှမတည်နိုင်ကြဘူးလက်ရှိမြို့နယ်တချို့မှာစစ်မှုထမ်းဖို့မဲပေါက်တဲ့လူငယ်တချို့အစိတ်တောက်တည်ဆုံသွားတယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်နေပါတယ်ဒါနဲ့ပတ်သက်ပြီး AR အနေနဲ့တိကျအတိမပြုနိုင်သေးပါဘူးပြည်သူစစ်မှုထမ်းဥပဒေအသက်ဝင်ကြောင်းကြီးညာပြီးရနောက်မှာပဲပြည်ရင်းကနေအိန္ဒိယချင်းထိုင်းနိုင်ငံအပါအဝင်ပြည်ပနိုင်ငံတွေပဲစီထွက်ခွာမှုတွေကတရားဝင်ရောတရားမဝင်ပါအများပြားရှိနေပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကပြည်သူတွေစစ်မှုထမ်းဥပဒေကိုလိုက်နာစရာမလိုဘူးလို့ထုတ်ပြန်ထားသလိုတိုင်းရင်းသားလက်နက်ကိုင်အဖွဲ့တချို့ကလည်းဒီဥပဒေကိုကန့်ကွက်ထားပါတယ်။ဂျားပြတ်တကောင်ဆင်းရမြန်မာနိုင်ငံမှာစစ်မှုထမ်းမှုအကျုံးဝင်တဲ့လူကြီး73သန်းဝန်းကျင်ရှိရလို့သိရပါတယ်။အဲ့ဒီထဲမှာအမျိုးသား6သန်းနဲ့အမျိုးသမီး9သန်းကျော်ရှိပါတယ်။စစ်ကောင်စီကတလောက်လူကြီး9000နှုန်းနဲ့တစ်နှစ်ကိုလူကြီး6000အထိခေါ်နိုင်ဖို့ရည်မှန်းထားတာဖြစ်ပါတယ်။